အားလုံးပဲမင်္ဂလာပါတွင်ခုံဒီပြန်ယူ YouTube channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်နာမည်ထုံးမင်းလို့ခေါ်ပါရစေဟုတ်ကဲ့ပါကျွန်တော်ဒီနေ့မှာတော့ဒီ Keyway ခုတ်တဲ့ခုံနဲ့ပတ်သက်ပြီးတော့မှကျွန်တော်အနည်းငယ်ပြန်လည်ပြီးမျှဝေပေးမှာဖြစ်ပါတယ်ဟုတ်ကဲ့ပါဒီဗီဒီယိုလေးကဒီတိပိသားဆရာကြီးတွေကြော်တော်လို့ရပါတယ်မသိတဲ့ဘော်လာတွေကြည့်လို့ရပါတယ်ပေါ့နော်ဟုတ်ကဲ့ပါကျွန်တော်ဗီဒီယိုလေးကိုမတော့ခင်မှာကျွန်တော် YouTube channel ကိုလည်း like subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာဟုတ်ကဲ့ပါခင်ဗျာဒါလေးကတော့ကျွန်တော်လက်ရှိအသုံးပြုနေတဲ့တွင်ခုံဒီ Keyway ခုတ်တဲ့ခုံလေးပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပါဒီမှာကလုတ်ခါရဲเนาะမော်တာမှာတတ်ထားတာဖြစ်ပါတယ်ဆက်ရတဲ့ဟာနဲ့ဆက်ဖွင့်တဲ့ကလုတ်လေးဖြစ်ပါတယ်ဒီမှာကျတော့ဒီ Keyway အသွားပေါ့နော်ဒါအဓိကကတော့ဒီ Keyway အသွားဖြစ်ပါတယ်ဒီဟာနဲ့ပဲကျွန်တော်တို့ဒီ Keyway ကိုခုတ်ရမှာဖြစ်ပါတယ်ပေါ့နော်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာအဲ့ဒီ Keyway ကိုဘယ်လိုဖြုတ်မလဲဆိုတာကျွန်တော်ပြပေးမှာဖြစ်ပါတယ်ဒီဟာလေးကိုကျွန်တော်တို့ဒီအဝိုင်းပေါ့နော်ဒီ account school ကိုကျွန်တော်ကြက်ထားတာပဲဖြစ်ပါတယ် school ပဲဖြစ်ပါတယ်အဲ့ဒါကိုကျွန်တော်တို့ဖြုတ်ပေးရမှာဖြစ်ပါတယ်ပေါ့နော်ဒီအသွားလေးတွေဖြစ်ပါတယ်ဒီအသွားကအဓိကကတော့ကျွန်တော်တို့ဒီအပေါက်အပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီအသွားတွေကတစ်ခုပြီးတစ်ခုလဲရမှာဖြစ်တယ်ပေါ့နော်ဒီမှာကျွန်တော်အသွားလေးတွေအများကြီးရှိတယ်ဒါသူ့ရဲ့8mm လိုချင်လားဥမာ 6mm ရှိလား 10mm ရှိလားပေါ့နော်အဲ့လိုမျိုး Keyway အပေါ်မှာမူတည်ပြီးတော့မှကျွန်တော်တို့ဒီအသွားလေးတွေလည်းကျွန်တော်တို့ပြောင်းပြရတာဖြစ်ပါတယ်ဟုတ်ကဲ့ကျွန်တော်ဒီမှာ6mm ရှိတယ်ကျွန်တော်အသွားအတန်းလေးကိုပေါ့နော်ကျွန်တော်တက်ပေးမှာဖြစ်ပါတယ်ဒီမှာကျွန်တော်ဒီဟာကိုအသွားကိုကျွန်တော်တို့တက်ပြီးတော့ရေးဆိုလို့ရှိရင်ဒီလိုမျက်နှာပြင်ညီတဲ့အချက်တစ်ခုခုပေါ့နော်အဲ့ဒါလေးနဲ့ကျွန်တော်တို့မျက်နှာပြင်ကိုညီအောင်ကျွန်တော်တို့ညှိပေးမှာဖြစ်ပါတယ်အဲ့မျက်နှာပြင်ညီသွားပြီဆိုလို့ရှိရင်ကျွန်တော်အနောက်က school ကိုဒီချာလေးပေါ့နော်ခိုင်လေးကျွန်တော်တို့ကျွန်တော်ကြက်ပေးရမှာဖြစ်ပါတယ်ဒါမှဒီအသွားမရွေ့အောင်ပေါ့နော်ကျွန်တော် Keyway ခုတ်တဲ့အခါမှာမရွေ့အောင်ပေါ့နော်အနောက်က school ကိုကြည့်ပေးရတာဖြစ်ပါတယ်ဟုတ်ပြီအဲ့ဆိုရင်ကျွန်တော်ဆက်ခွင့်ကြည့်မယ်ဒီကောင်ကဒါကျွန်တော်ပုံမှန်လုပ်နေကြပေါ့နော်ဒါသူရဲ့ Keyway ခုတ်တဲ့ပုံစံလေးပဲဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်ဒီအပေါက်ကိုကျွန်တော်တို့ဒီစားတဲ့အခါမှာဒီအသွားလေးနဲ့ကလေနှခမ်းတစ်ခုနဲ့ပေါ့နော်အဲ့ဒီအပေါက်နဲ့ညီနေဖို့လိုတယ်ပေါ့နော်ဟိုဘက်ဒီဘက်အသွားနဲ့နှခမ်းထိဖို့လိုတယ်အဲ့ဒါကြမှာကျွန်တော်တို့အပေါက်ကဒီ Keyway ကညီမှာဖြစ်တယ်ပေါ့နော်ဒီဟာကကျွန်တော်တို့ဒီ Keyway ဘယ်လောက် mm ရှိတယ်ဆိုတာကိုစားခြင်းနဲ့ဆိုရှင်ဒီလိုမျိုးဖြည်းဖြည်းချင်းလှည့်ပြီးတော့မှသူလိုဒီလောက်ဘယ်လောက် mm ရှိတယ်ဥပမာ 3.5 လား 4 လားအဲ့ဒါကိုဒီကနေဖြည်းဖြည်းချင်းလှည့်ပြီးတော့မှကျွန်တော်တို့ဒါဒီခုတ်ပေးရမယ်ပေါ့နော်ဒီအသွားကိုကျွန်တော်တို့ဘယ်ညာကျွန်တော် adjust လုပ်ချင်တယ်ကျွန်တော်တချို့ဒီ Keyway တွေကကြီးတယ်ဒါပေမဲ့ကျွန်တော်မှရှိတဲ့ဒီအသွားကျတော့တေးလေးပဲရှိရဆိုလို့ရှိရင်ကျွန်တော်အဲ့ဒီအသွားတေးလေးနဲ့ကျွန်တော်တို့ချဲ့ပေးမယ်ဆိုလို့ရှိရင်ဒီအနေကျွန်တော်တို့ဘယ်လောက် mm ဘယ်ညာပေါ့နော်ဟိုဘက်ကိုဘယ်လောက် mm စားမယ်ဒီဘက်ကိုဘယ်လောက် mm စားပေးမလဲဆိုတော့ဒီကနေကျွန်တော်တို့ချိန်ပေးလို့ရပါတယ်ဒီကနေ3ညကိုစင်တာထားပြီးတော့မှကျွန်တော်ဘယ်လောက် mm စားမလဲဆိုတော့ဒီကနေကျွန်တော်တို့ကိုကြိုက်တယ်လို့လုံးလုံးနဲ့ကျွန်တော်ချိန်ပြီးတော့ခုတ်ပေးလို့ရတယ်ပေါ့နော်ဒီမှာကြည့်နော်အတော်လေးရွေ့နေရဖြစ်ပါတယ်အဲ့ဒီ Keyway ကိုကျွန်တော်တို့ရွှေ့လို့ရှိရင်ဒီအတော်ကအလုံးလုံးတာဖြစ်ပါတယ်ပေါ့နော်ဒါကြောင့်ဒီ Keyway ကိုအသုံးပြုလို့ရတယ်ဆိုတော့ပြပြချင်ပါတယ်ဒီဟာကျတော့ဒီနောက်ထပ်ဒီကျွန်တော်စက်ခုံကိုအနှိမ့်အမြင့်ကျွန်တော်တို့ဒီကျွန်တော်ခုတ်မဲ့ဒီ Keyway ခုတ်မဲ့ပစ္စည်းရဲ့အမြင့်အနှိမ့်အပေါ်မှာမူတည်ပြီးတော့မှကျွန်တော်ဒီဟာကိုအသုံးပြုရမှာဖြစ်ပါတယ်ပေါ့နော်ပြီးရှင်သူနာဒါတော့ဆက်ပြောပြပါရစေဒါကတော့ Keyway စားတဲ့အခါမှာအဓိကအဲ့ဒါလေးနဲ့ပဲကျွန်တော်တို့
block and samale block and complex or the aline PPG sound of body. Okay, one solution to self premium, Dima not the Kujimeno, Dima Chilaba, to a toaga aus cum yaupene, the nacanality be yaudebono, da to ye the Wika Nerebono, the Ning leave to a Bodobiomle, the Conia, Ning leave to a Sania sorry, a Keyway with Sania soro. Ada ba ne sign solution ဒီမှာတွေ့ရတဲ့ဒီကဏ္ဍလေးတွေပေါ့နော်ဒီ number လေးတွေကိုကျွန်တော်တို့အသုံးပြုတဲ့အပေါ်မှာမူတည်ပြီးတော့မှကျွန်တော်အဲ့ဒီဟာကနေအမြင့်ကျွန်တော်ဒီ keyway ခုတ်တဲ့အပေါ်မှာမူတည်ပါတယ်ဒီဟာကိုကျွန်တော်ဖြုတ်ကြည့်မယ်ဖြုတ်ပြီးတော့မှကျွန်တော်ဒီမှာအထက်မှာ spring ပါတယ်ပေါ့နော်အဲ့လိုဖြုတ်လို့ရှိရင် spring ကသူ့အဲ့လိုကန်တာပေါ့နော်ကန်ပြီးတော့မှအပြင်ကိုထွက်တာဖြစ်ပါတယ်ပေါ့နော်ဟိုမှာထည့်ထဲမှာနော်spring ပါတယ်ပြီးလို့ရှိရင်အဲ့ဒီ spring နဲ့အတူဒီမှာထဲထဲမှာနောက်ထပ်ဒီတော့လို့ပြောအောင်ပေါ့နော်ကျွန်တော်အဲ့ဒီအတန်လေးတစ်ခုပါတယ်အဲ့ဒီအတန်လေးကတော့ဘာအတွက်လဲဆိုရှင်ဒီအထက်ထဲမှာပေါ့နော်ဒီနံပါတ်တစ်ခုချင်းစီတိုင်းမှာအပေါက်လေးပါတယ်အဲ့ဒီအပေါက်တွေကိုဒါအဲ့ဒီအတန်လေးနဲ့ပဲဒါအဲ့ဒီအတန်လေးကိုဝင်အောင်အဲ့ဒီထဲကိုထည့်လိုက်မယ်အဲ့ဒါကြလို့ရှင်ဒီကောင်ကမရွှေ့တော့ဘူးပေါ့နော်အဲ့ဒီအတန်လေးနဲ့ပဲကျွန်တော်ဒီမှာစောစောကကျွန်တော်အဲ့လိုမျိုးနှိမ့်တဲ့ဟာကိုကျွန်တော်ပြန်ပြီးတော့အမြင့်ပေါ့နော်ဒီပို့ပြီးတော့မှကျွန်တော် keyway ခုတ်တဲ့အခါမှာအပပါနဲ့ခုတ်လို့ရအောင်ကျွန်တော်ဒီမှာနံပါတ်တစ်ခုကိုကျွန်တော်တို့လှည့်ကြည့်မယ်ညာဘက်ကိုလှည့်ပြီးတော့မှဒီမှာ40နဲ့မှကျွန်တော်ထားကြည့်တယ်ပေါ့နော်40နဲ့မှထားပြီးတော့မှကျွန်တော်ပြန်ခုတ်ကြည့်မယ်ဆိုရင်ဒီမှာကြည့်ကြည့်နော်ဒီမှာသူ့ရဲ့အသွားကအောက်ဆုံးထိပြန်ရောက်တယ်ကျွန်တော် keyway ခုတ်တဲ့အခါမှာအမြဲတမ်းထုံးချင်းပေါက်ဖြစ်နေရမယ်နော်အပေါ်ကနေအောက်ဆုံးထိရောက်နေရမယ်ဒါမှ keyway ခုတ်တာမှန်မှဖြစ်ပါရဲ့ပေါ့နော်ဟုတ်ပြီဒါကျွန်တော်ပြန်ဖြုတ်ကြည့်မယ်စောစောကဒီငယ်လေးဖြစ်တဲ့ပုံစံကိုကျွန်တော်ထပ်ပြီးပြန်ကြည့်ကြည့်မယ်စောစောကဒီမှာဘယ်ဖက်ကိုရွေ့တယ်ပေါ့နော်စောစောကအဲ့နေလေးဖြစ်တာဒီမှာဘယ်ဖက်ကိုဒီကောင်ကိုလှည့်ပြီးတော့မှဘယ်ဖက်ကိုရစ်ပြီးတော့မှအဲ့ number တစ်ခုခုကိုထည့်လိုက်မယ်အဲ့လိုထည့်လိုက်လို့ရှိရင်သူအသွားနှိမ့်သွားတယ်အဲ့လိုနှိမ့်သွားတဲ့အခါမှာဒီသူ keyway စားတဲ့ဒီ weight ကနည်းတယ်စားတာအဲ့လောက်အမရှိဘူးပေါ့နော်ဒါသူရဲ့အလုပ်လုပ်ပုံဖြစ်ပါတယ်ပေါ့နော်ဒီကောင်လေးပါပဲအဓိကဒီ keyway မှာဒီဟာလေးပဲအဓိကတော့ဒါလေးပဲချိန်ဖို့ရှိတယ်ပေါ့နော်အဲ့ဒီကိုစားတဲ့ keyway အမြင့်အပေါ်မှာမူတည်ပြီးတော့မှဒီဟာလေးကိုပြောင်းပေးရမှာဖြစ်ပါတယ်ဟုတ်ပြီဒါကိုကျွန်တော်ပုံမှန်ပြန်အတိုင်းပြန်ထားမယ်ပေါ့နော် keyway ခုတ်လို့ရအောင်ကျွန်တော်ဒါကိုပုံမှန်အတိုင်းပြန်ရွှေ့ပြီးမယ်ကျွန်တော်ညာဘက်ကိုပြန်လှည့်ပြီးတော့မှဒီသူနဲ့အဆင်ပြေမဲ့ number တစ်ခုခုကိုကျွန်တော်တို့ပြန်ထည့်ပေးမယ်ပေါ့နော်ဒီမှာဆိုကျွန်တော်စောစောထည့်တဲ့ number အတိုင်းပဲကျွန်တော်ဒီမှာ42ကိုကျွန်တော်ပြန်ကျက်လိုက်မယ်42မှာပြန်ကျက်ပြီးတော့မှကျွန်တော်ပြန်ခုတ်ကြည့်မယ်နော်ဟုတ်ကဲ့ပါအဲ့ဆိုရှင်ဒီမှာအောက်ဆုံးထိပြန်ရောက်တယ်ပေါ့နော်ဒါအတွက်ပုံမှန်ပြန်ဖြစ်သွားပါပြီဒါလေးပါပဲเนาะဒီ keyway က keyway ခုတ်တဲ့ဟာကအရင်တော့အထွေထူးမဟုတ်ပါဘူးဒီကျွန်တော်တို့တွင်ခုံနဲ့အလုပ်လုပ်တဲ့သူတွေအတွက်ဒါအရင်ဦးဆုံးကျွန်တော်တို့အလုပ်လုပ်တာဒီ keyway ကိုပဲကျွန်တော်ဆိုရှင် keyway ကိုပဲစပြီးတော့လုပ်တာဖြစ်ပါတယ်ဒီတွင်ခုံနဲ့စကိုင်းတဲ့ခါပေါ့နော်ဒီတစ်ခုလည်းပြောပြပေးခြင်းပါသေးတယ်ဒီမှာပါတယ်ဒီ handwheel လေးဒီ set အုံလေးပေါ့နော်ဒီအုံလေးကကြာပါလဲဆိုရှင်ကျွန်တော် set one channel ပုံစံပေါ့နော် set one channel မှာ360 degree ရှိတယ်အဲ့ဒီ360 degree မှာကျွန်တော် keyway ကိုကျွန်တော်ဘယ်နှခုပုံမှာလိုချင်လဲဆိုရကိုဒီဟာလေးကိုလှည့်ပြီးတော့မှကျွန်တော်တို့ဒီလိုရင်လိုသလောက်ပေါ့ကျွန်တော်ဒီဟာလေးနဲ့လှည့်ပြီးတော့စပြရမှာဖြစ်ပါတယ်နော်ဒီဟာလေးပေါ့နော် OPR ဆိုရှင်ကျွန်တော်ဒီ set မှာအောက်မှာ C ထည့်တဲ့ဒီဘူးပါတယ်ဒီအောက်မှာ C ထည့်ပြီးတော့မှ
ဒါအသုံးပြုလို့ရတာဖြစ်ပါတယ်ပေါ့နော်ဟုတ်ကဲ့ပါခင်ဗျာဒီနေ့ဗီဒီယိုလေးကတော့ဒီနေ့ဒီလောက်ပါပဲခင်ဗျာဒီဗီဒီယိုလေးကမိတ်ဆွေတို့အကျိုးရှိရဆိုရှင်ကျွန်တော်ရဲ့ YouTube channel ကိုလည်း like subscribe လေးလုပ်ပေးဖို့တောင်းဆိုချင်ပါတယ်အဲဆိုရင်နောက်ထပ်ဗီဒီယိုမှာပြန်တွေ့